neka zide magazine ai li po bi let da twi lo ကျမ20သားဝင်လာခဲ့ပါတယ်10သားကို3000စီးနဲ့ပါရွေးယူရင်တော့4000စီးလို့ပြောပါတယ်ကျမအဆူဆူမှကြောက်လို့ရွေးယူတော့ပါဘူးဈေးထဲမှာကင်ပြီးသားတွေလည်းတွေ့ပါတယ်ဒါပေမဲ့ကျမကင်ပြီးသားတွေကိုမကြိုက်ဘူးအိမ်ရောက်ရင်တတိချာချာစီးမှဖြစ်တဲ့အတွက်အဲ့ဒီဥတွေပါထွက်သွားမှဆိုလို့ပေါ့နော်အဲ့ဒါကြောင့်မလို့ကျမမကင်ရသေးတာလေးပဲဝင်လာပါတယ်သူ့ကိုအရင်ဦးဆုံးရှာလက်ကာရီနဲ့စီးတယ်ကျမပထမဦးဆုံးဈေးတဲ့တွေကင်တယ်လို့ကင်ကြည့်တယ်ပေါ့ပတိကနေဆွဲဖြဲချလိုက်တယ်ဒါပေမဲ့အာရပါရစီးလို့မရဘူးစူးတွေလက်ကိုစူးတယ်ပြီးတော့ငါးဥလေးတွေလည်းထွက်သွားမှကိုစိုးရိမ်နေတဲ့အတွက်ကျမကင်နီးပြောင်းလိုက်ပါတယ်အဲ့မှာကျမစူးတောင်ကြီးခုတ်တယ်အတောင်မနီအမီးတွေပြီးတော့နှုတ်သီးကအမွေးတွေကိုနှုတ်သီးပြားကိုခုတ်ချလိုက်တယ်ဒီငစင်ရိုင်းကကျတော့လေအရန်ညီပြီးတော့ချွဲတယ်ငစင်ရိုင်းကစစ်လို့ရှိရင်လေချက်တဲ့အခါမှာသူ့အသားလေးကမာပြီးတော့အရန်စားလို့ကောင်းတယ်တခါတလေကျရင်ကျမဝယ်လာတာအစ်စ်မဟုတ်ဘူးနဲ့တို့ပါတယ်ငစင်ရိုင်းအသားကြီးကပွားပွားကြီးနဲ့အစီအရန်များတယ်စားရတာလည်းလေးလေးပြပြမရှိဘူးပေါ့နော်ဒီငစင်ရိုင်းကိုတော့ကြိုက်တဲ့လူနဲတယ်ထင်တယ်ပေါ့နော်မကြိုက်တဲ့သူတွေလည်းတော်တော်များများရှိပါတယ်ဘာဖြစ်လို့လဲဆိုတော့ तू ကညှီလို့ပါပြီးတော့သူ့ကိုစားပြီးွားလို့ရှိရင်ခေါင်းမူးခေါင်းကိုက်တာနည်းနည်းဖြစ်တယ်သူများတွေတော့ဖြစ်မဖြစ်မသိပေမဲ့ကျမကတော့အဲ့လိုမျိုးဖြစ်တယ်ပေါ့နော်အဲ့တော့ငစီရဲကိုကင်ပြီးွားရင်ရှာလက်ကိုက်နဲ့ကျမထက်စီးသေးတယ်မပြောင်းအားကြောင့်မလို့ထုံးတယ်အခုမှပဲပေနေပြီးတော့ဆေးရပါတော့တယ်အဲ့တော့စူတောင်ကြီးလည်းမရှိတော့တဲ့ရေးဆေးရတယ်ဆေးပြီးတော့ရေနဲ့ပေါ့နော်3ထက်လောက်စီးတယ်စီးပြီးတော့ငပုံနာကင်တော့တလိုပဲပေါ့နော်ဘဟက်ကနေပြီးတော့အဲ့လိုမျိုးဆွဲထုတ်တယ်ငပုံနာတော့ကတော့ဘဟက်ကနေဥကလီစာတွေဆွဲထုတ်ရတာလွယ်ပေမဲ့ဒီငစင်ရိုင်းကတော့ဆွဲထုတ်ရတာနည်းနည်းခက်တယ်လက်ဝင်တယ်ပေါ့နော်တော်တော်လေးတက်ရှိလုံးလိုက်ရပါတယ်ကဲငပုံနာတော့ကြတော့ငပုံနာရဲ့တခြားဒေတာအခေါ်လေးတွေကိုကျမဘဟုတုဒရစရာအများကြီးသိလိုက်ရပါတယ်အခုဒီငစင်ရိုင်းလေးကိုရှင်တို့ဘက်မှာဘယ်လိုခေါ်ကြလဲဆိုတာပြပေးသွားပါအောင်ဒီငစင်ရိုင်းလေးချက်ပြီးတဲ့အခါကျရင်လေကျမငစင်ရိုင်းချက်ဟင်းလေးကိုပြန်ပြီးတော့တင်ပြပေးပါအောင်မယ်ဥနဲ့ကတော့အကောင်5-6ကောင်လောက်ပဲပါတယ်ကျန်တာကတော့ဈေးတယ်ရွေးပေးလိုက်တော့အဲ့လိုမျှပြီးထည့်ပေးလိုက်တာပေါ့နော်ပြီးရင်စားပြနေမယ်နေပြီးွားရင်တိတ်ထားပါအောင်မယ်လောဆယ်မချက်သေးပါဘူးချက်ပြီးရင်ဟင်းချက်တဲ့ post လေးလည်းထပ်ပြီးတင်ပါအောင်မယ်အားပေးကြပါအောင်နော်